ဝင်ပြီးအသင်းဖွဲ့စည်းခဲ့တဲ့အမျိုးဘာသာသာနာရည်မှန်းချက်များကသွေးဖီပြီးတော့မှနိုင်ငံရေးအကျိုးများလုပ်ငါတခြားအလုပ်ငါနော်သူတို့ဥတီချက်ပြောင်းသွားမယ်ဆိုရင်တော့ဖြင့်သူလည်းခုနပြောခဲ့တဲ့နော်အဖွဲ့ကြီးလိုပဲမကြခင်ချုပ်ငင်းတော့မှဖြစ်တယ်ပြောပါပြောလို့ဆိုတော့ပထမဆုံးအနေနဲ့ရပါတော့ဟိုဝင်ကြီးအနေနဲ့ဝင်ကြီးတာဝန်ယူထားတဲ့ကာလမှာမဘာသာလို့အဖွဲ့မျိုးပေါ့နော်ဒီဗုဒ္ဓဓမ္မပရိဟိတလို့အဖွဲ့မျိုးပေါ့ဒီအဖွဲ့တွေကိုဖျက်သိမ်းဖို့လှုပ်ဆောင်ခဲ့တဲ့အခြေအနေအကြောင်းအရာလေးတွေပေါ့နော်အဲ့ဒါလေးနည်းနည်းလောက်အချင်းချင်းလေးပြောပြပေးလို့ရမှာမဘာသာအဖွဲ့ကြီးကိုတမ္ဍာယုသိစိန်တဲ့2019ခုနှစ်မှာစတင်ဖွဲ့စည်းတာလို့ပြောခဲ့ပါတယ်1980ပြည့်နှစ်မြန်မာနိုင်ငံခိုင်မုံဆောင်တန်ခါအစည်းအဝေးရဲ့ဆုံးဖြတ်ချက်အရမြန်မာနိုင်ငံမှာသူတမရွှေကျင်အစရှိတဲ့ဂိုင်းကြီးကိုဂိုင်းရံတွဲပြီးမှအခြားဂိုင်းခွေများဂိုင်းတွေများမဖွဲ့စည်းရမတည်ထောင်လို့ဆိုတဲ့ခုနပေါ့လေတန်ခါအခြေခံစီမင်းမှာကန့်သတ်ချက်ရှိခဲ့ပါတယ်အဲ့ဒီຢာတွေကပဲမဘာသာဖွဲ့ဖို့ပေါ့လေခုနလူမှုရေးအဖွဲ့လူနောက်နိုင်ငံရေးအဖွဲ့လူနဲ့ဖွဲ့ခဲ့တာရှိပါတယ်ရှိခဲ့ပြီးတော့မှမြို့သားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်လာတဲ့ခါမှာမဘာသာအဖွဲ့နဲ့ပေါ့လေ follower တွေကဘာသာရေးကိုအခြေခံတဲ့လူမျိုးရေးပဋိပက္ခတွေဖြစ်အောင်အခြေအနေပေးတဲ့နေရာတိုင်းမှာသူတို့လှုံ့ဆော်တာတွေနော်သူတို့လုပ်ခဲ့ပါတယ်နောက်ပြီးတော့လည်းပေါ့လေဟိုအစိုးရပေါ်လေပေါ့အဆင်မပြေဝေဖန်တိုက်ခိုက်မှုတွေလုပ်ကြတာရှိပါတယ်သူတပည့်မို့လေနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အပေါ်ဆိုလို့ရှိရင်အမီးဖော်ပြီးတော့ကိုပဲကျွန်တော်တို့ဒါပြစ်လက်ခတ်တိုက်ခိုက်မှုတွေယုံရင်ကျန်တဲ့စကားတွေသုံးပြီးမှထိုးနှက်မှုတွေရှိကြတာလည်းအလုံးအသိပါပဲအဲ့ဒီခါမှာကျွန်တော်တို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကစင်ကာပူခီးစမှာပြောခဲ့ပါတယ်နိုင်ငံတော်မှာမဟာနာနိုင်ငံတော်တန်ခါမဟာနာကအဖွဲ့ကြီးရှိနေပြည်တော်ဖြစ်လို့မလို့မဘာသာအဖွဲ့ရှိစရာမလိုတော့ဘူးပြောတဲ့ခါမှာဦးဖြိုးမင်းသိန်းကိုဝိုင်းပြီးမှပြစ်မှတ်ထားပြီးမှတက်ခဲ့ကြတာရှိပါတယ်အဲ့ဒီခါမှာပေါ့လေခုနတာတာရေးကိစ္စဖြစ်လို့မလို့ပေါ့လေတာတိုင်းနဲ့ရည်မှုထပ်ပြောင်းလို့ဝန်ကြီးကတာတိုင်းကိစ္စတွေကိုတာဝန်ယူတာဝန်ခံဖြည့်ရှင်းပေးရမယ်ဆိုတဲ့နိုင်ငံတော်ကြီးရဲ့ guideline အတိုင်းပဲဥပဒေမင်းသိန်းပေါ်မှာတက်ခဲ့မှုတွေအားလုံးတွဲယူပြီးတော့မှခုနဖြည့်ရှင်းခဲ့ပါလေအဲ့တော့မြန်မာနိုင်ငံတန်ခါဖွဲ့စည်းအခြေခံစီမင်းရဲ့လူထုလူနည်းအားဆိုလို့ရှိရင်ပဲတန်ခါကိစ္စတန်ခါဆောင်ရွက်ဆိုတာရှိပါတယ်ခုနတန်ခါဒီစီကံဖောက်ပြမယ်နော်ပြမှုကျူးလို့မယ်ဟုတ်လားတမနာနော်ဒါခုနတမနာတရုပမဖြစ်တဲ့အပြုမှုတွေလုပ်မယ်ဆိုလို့ရှိနေပဲပေါ့လေတန်ခါစီကံထိန်းသိမ်းရေးအဖွဲ့တွေကပဲဒါကိုထိန်းသိမ်းပြီးမှအရေးယူဆောင်ရပါတယ်အဲ့တော့တန်ခါစီကံထိန်းသိမ်းရေးအဖွဲ့တွေကိုပြည်နယ်တိုင်းအဖွဲ့ခရိုင်အဖွဲ့မြို့နယ်အဖွဲ့တွေစုလို့မြို့အားလုံးမှာဖွဲ့ထားရှိပါတယ်ဒီဖွဲ့စည်းတွေကသူတို့လုပ်ငန်းတာဝန်ထမ်းဆောင်မှုတွေကိုသက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့တွေကတို့ဒီများကိုလည်းကုညီပံ့ပိုးရဖြစ်ပါတယ်သူတို့ပြင်တော့ခုနဒေသသီးမှရှိတဲ့တာဝန်ရေးရာရှိတွေကကုညီပံ့ပိုးပေးရပါတယ်အဲ့တော့ဒီတာမန်အသေးပွဲကိစ္စတွေမှာဆိုရင်တော့တန်ခါစီကံထိန်းသိမ်းဖွဲ့တွေကပဲကင်တွေဖြည့်ရှင်းရပါတယ်အခုလိုမဘာသာလိုနော်ကျွန်တော်တို့ဟိုတကယ်အဖွဲ့ကြီးဖြစ်လာတယ်နိုင်ငံနဲ့ချီပြီးမှစန့်ကျင်မှုတွေလှုပ်ရှားလာတဲ့ခါမှုဆိုတော့နိုင်ငံတော်တန်ခါမဟာနာကပဲတိုက်ရိုက်စီမံပြီးကင်တွဲရပါတယ်အဲ့ဒီကမှာမဘာသာဖွဲ့ရဲ့ဆောင်ရွက်ချက်တွေနောက်တိုင်းပြည်မငြိမ်မသက်ဖြစ်အောင်လှုံ့ဆော်မှုတွေဘာသာရေးကိုအခြေခံပြီးမှလူမျိုးရေးပဋိပက္ခတွေဖြစ်အောင်ခုနကပေါ့တွေးထုံးမှုတွေ ပြည်ထောင်စုဝန်ကြီးဌာနအနေနဲ့တောက်လျှောက်စောင့်ကြည့်ပြီးမှမှတ်တမ်းတင်ထားပါတယ်သူတို့ဖြင့်အစ္စလာမ်ဘာသာနဲ့ပတ်သက်တဲ့ဘာသာရေးခဏတွေကျင်းပတဲ့အခါတိုင်းပဲမဘာသာဖွယ်ရတောက်လျှောက်နှောက်ရတာရှိပါတယ်အဲ့ဒီခါမှာဘာသာရေးလုပ်ခဲ့မရှိဘူးဘာသာရေးဖိနှိပ်မှုတွေဆက်လုပ်နေတဲ့ဆိုပြီးမှနိုင်ငံတကာအဖွဲ့အစည်းတွေကုလသမဂ္ဂလူ့ခွင့်ရေးကော်မရှင်ကစအလုံးကမြန်မာနိုင်ငံပြည်တင်ရှုံချကြပါတယ်မြန်မာနိုင်ငံပြည်တင်ဆွဲနေမှာမြန်မာနိုင်ငံအစိုးရကိုပဲပြည်တင်ရမှာဖြစ်ပါတယ်ဆိုတော့အစိုးရလည်းနိုင်ငံတကာရဲ့ဖိအားနဲ့ပြည်တင်မှုတွေတောက်လျှောက်ကျုံတွေ့ရဖြစ်ပါတယ်ခုနကျွန်တော်ပြောခဲ့တဲ့ပေါ့လေနောက်ပိုင်းလှုပ်ဆောင်ရည်တွေအားလုံးကိုတောက်လျှောက်စောင့်ကြည့်မှတ်တမ်းနေပြီးတော့မှဒါကိုခုနပေါ့လေပြောတော့အမှုတီဆောက်ပြီးတော့မှကျွန်တော်ကနိုင်ငံတော်တန်ခါမှန်တဲ့ကောက်တင်ပြလျှောက်ထားပါတယ်အဲ့တော့အဲ့ခါမှာပေါ့လေတန်ခါဖွဲ့စည်းတစ်ခုဒါမှမဟုတ်ရဟန်းတပန်းဟိုပေါ်တော့နော်ပြည်မှုယူလို့အရေးယူမဆိုရင်ပေါ့လေနှစ်မျိုးရှိပါတယ်ဓမ္မစက်နဲ့အရေးယူခြင်းဖြစ်ပါတယ်ပထမစက်ဒုတိယစက်အာနာစက်နဲ့အရေးယူခြင်းဖြစ်ပါတယ်ဓမ္မစက်နဲ့ယူခြင်းကတော့ကျွန်တော်တို့ခုနတန်ခါအခြေခံလုံထုံးလုံနည်းလက်ဆွဲပါတယ်ပေါ့20 90တို့295ဆိုစတဲ့အဲ့ဒီဥပဒေပြဋ္ဌာန်းချက်နဲ့ညီကျွန်တော်ကတရားဆွဲပြီးမှအပြစ်ပေးတာဖြစ်ပါတယ်အများဆုံးထောင်ဒဏ်2 နှစ် 3 နှစ်တပူပေးလို့မရပါဘူးတိုးတော့ကျူးလွန်နေပြမှုသည်နိုင်ငံတော်အတိုင်းအတာနဲ့ထိကျက်နေတဲ့မှုဖြစ်မှာဆိုလို့ရှိရင်တော့အာဏာစက်ကိုလွှဲပေးရပါတယ်အဲ့ဒီခါမှာကျွန်တော်တို့နဘာသာခွေးရဲ့လှုပ်ရှားမှုတွေနဲ့ဆန့်ကျင်မှုဟာတွေကိုမှတ်တမ်းတင်ပြီးတော့နဘာသာခွေးတောင်ကြီးတဲ့ဦးစီးနိုင်ကဆရာတော်ကြီးတွေကိုနိုင်ငံတော်တန်ခါမှန်တဲ့အဖွဲ့ကကဘာကြီးကုမ္ပဏီရုံးမှာပင့်ဖိတ်ပြီးတော့မှလိုတဲ့သတိပေးဆုံးမတွေတော့ပါတယ်ပြီးတော့မှခုနနဘာသာခွေးဒီခုနကတန်ခါဖွဲ့စည်းစီမံနဲ့ကိုင်ကြီးမှုတို့တရားမဝင်ဖွဲ့စည်းဖြစ်ကြောင်းကိုကြေညာတာလုပ်ခဲ့တာရှိပါတယ်ဒီဖွဲ့ကြီးကိုကျွန်တော်တို့ဟလာတမန်တော်ရှင်ကလာဒီမှာဖျက်သိမ်းမှုတယ်အမိန့်ထုတ်ခဲ့တာရှိပါတယ်အဲ့ဒီခါမှာကျွန်တော်တို့ပေါ့လေတစ်ဖက်ကပေါ့လေအဲ့လိုတွေနိုင်ငံတော်တန်ခါမှန်တဲ့အမိန့်ထုတ်ပြန်ပြီးတော့မှကျွန်တော်တို့ဒါနော်ပိတ်ပင်တားမြစ်ခဲ့ပါတယ်ကျွန်တော်တို့ဘိုင်းကတော့ဘာလို့ဆိုတော့ဒါလုပ်ငန်းသဘောအရမဘာသာဖွေးယူသူပဲတာစီပေးနေတယ်ပုဂ္ဂိုလ်ရေးသဘောအရတော့ကျွန်တော်ကအဲ့မဘာသာထိပ်ပင်းဆရာလူကြီးနဲ့ဟိုးငယ်ကလေးကဆရာတကာဖြစ်ခဲ့တော့ကျွန်တော်ကတော့ဝတရားမပြည့်ထိတွေ့ဆက်ဆံမှုလုပ်ရပါတယ်လုပ်တဲ့ခါကျတော့ဆရာကြီးဖြစ်တာတန်ခါမန္တကရဲ့အမိတ်နော်ဟုတ်လားညွန်ကျန်းလိုအတိုင်းပဲလိုင်းစားခြင်းသမှုတို့ပါတယ်ဒါသာသနာတော်ရဲ့အကျိုးနိုင်ငံတော်ရဲ့အကျိုးတွေဖြစ်ပါတယ်ဆိုတော့ဒီလိုလေးဝင်ပြီးမှထိတွေ့လျှောက်ထားမှုတွေမကြခဏလုပ်ရပါတယ်အဲ့လိုလုပ်တဲ့ခါမှာမဘာသာဖွေးကြီးရဲ့လဝန်းဆောင်တော်ကြီးရဆိုင်သွားပါတယ်ဆိုင်မှုတွေဖြုတ်ပါတယ်သို့တော့တက်ကြွရတယ်ပေါ့နော်ဟုတ်လားဟိုယဟန်တို့အချို့နဲ့ follower လူပုဂ္ဂိုလ်တွေကဟိုဆက်လှုပ်ရှားခြင်းပါတယ်အဲ့လိုဆက်လှုပ်ရှားခြင်းတာကလည်းပဲတခြားမှုကိုကိုရိုးစီးပွားပါလာနေပါတယ်အဲ့လိုပေါ့ follower တွေကနော်ဟုတ်လားငွေကြီးသိန်းတန်းရာချီကင်ပြီးမှသူကဒါတွေကတော့အဲ့ဒီအတို့အညွန့်နေနဲ့ခုနပေါ့လေလူစုပြီးမှပေါ့ဆန္ဒပြတယ်ဆန္ဒဖို့တော့လုပ်တာရှိပါတယ်ငွေအများကြီးသုံးနေမှာသူကဒီအခွင့်အရေးကိုလက်မလွတ်ရှင်တဲ့ခါကျတော့သူတို့ကဒါကိုမစွန့်လို့ရှင်ရဘူးအဲ့ဒီခါမှာပဲလို့ဆိုအမျိုးဘာသာတဏ္ဍာဆောင်ရေးပရိဒတ်ဖွဲ့နော်အဲ့ဖွဲ့ကိုဆိုပြီးခေါင်းစဉ်ပြောင်းပြန်ဖွဲ့ပါလေခုနဘယ်သူပဲဖွဲ့ပဲနိုင်ငံတကာမဟာနာကလည်းစခုနတားမြစ်ကြရမဘာသာအဖွဲ့အမည်ဖြစ်စေတခြားအမည်နဲ့ဖြစ်စေဒီလိုပေါ့နိုင်ငံတော်ဆန့်ကျင်တဲ့အစိုးရဆန့်ကျင်တဲ့တန်ခါချင်းစေဝန်ကိုပဲစီမဲ့အခါဒီမလို့ဖို့ဆိုတော့သူအတိအကျပြဿနာဖြစ်နော်ပြဿနာမျိုးဆုံးမကြတာဖြစ်ပါလေဟလာမဘာသာဒီလေဒီလိုပဲ tua tu AC bên đi cũng số đó bà đấy, bố ra mà rai đạp con gì này, cứ lên đi cũng chốc chốc này bà bị, tao bị vô chứ mà đấy. Sao, đi làm gì con này? Thì em yêu bà ta ta na rồi câu gì này bọn nó đi lâu xa mua để giàu vì cái này ngán này chọt rồi mà ngán này rồi nó mà bọn nó thì nay ngày nào mà lấy bông gì thì mà nay ngày bông gì thì chỉ cái đấy rồi còn gì để cũng làm cho cái đấy bọn so đi lâu xa mua để cho nó đúng mà nay ngày gì mà nhẹ sao tập chuyện mà phong điêu tụt đây gì mà nay ngày phong điêu tụt đây mà mà lâu thì tây ông hồ chí mà đấy luôn còn gì tông tệ giá trị đấy mà đi em yêu bà ta ta na không riêng là bia bị đốm à Ari Sanjay Lushamuri Jamundu. Naboni, Pamma Tiridana, Tami Usone, Asua Pude, Tijamuri, Nangano Drenamuri, Bana Pibare. Una Osiway Bisumuri, Bian Jonga Bade, the shoes were the one in the body, Bian Bian Trokodale Shibade, and the shoe labori, Gunabo, Nangayale, Tami Bisumuri, Kana Shibade. Kuna nidang babana jima la bade. Eno di amiu bada dana subima. No, kongzin lala tabi mandusha hubade. Adiga tachin haro. Amiu da dibusi fojo soya bidu soya tashi mayadi nai on nangaiya wawin tunet nijam shibade. Uwambi mà nấu bánh mà bọn nó, uwambi tên lục sáng buổi nấu bánh mà cũng là quên gì, u xong bây giờ các quẹt đá xi cái này mà bắt ta lừa phơi bây giờ lừa để miếng tiền này yêu chi lục sáng xong cái này lại đối bạc, so quên gì là mà bắt ta lừa xia tên này lừa gì cho mà này tên này u thà na này này xong chỉ bây giờ xong cái đại xi rồi, thì uwambi này bắt ta bây giờ quên gì thà na này này phải miếng xong chỉ xong cái này đại xi này, phải miếng mà chơi bây giờ đại xi này bọn nó. When we a dinero de Gegube, me manangan the main way, a boy pibade. General Natong Chokuni Nanosua for Yunganari, Nibido Mashugi, Gasu Generua, Yangomabe, Yunzebade, Ari Galadi Dungado, the Dadain Wintana in the body. When we dinner Mabia Tudimu Shibade, General. When we did ye do not then Yabi Kanayu Rebe Kanganana Terewajima and Budago Tadai Wintanabe, that we saw be a shibare. Now by Wintana in the body, maybe I'll shoot at the Kajaro. When we did ye none of Tidu along with Wagasura, General Wunkayama. The car along with the Kama, Kugemu along with the body. Ai cả mà, vậy bị tự nhiên mua dòng phơi bộ, có bao giờ phơi bộ, cho nó, cái đấy, tu, cái nào sinh ra tâm mà dễ xí vào đấy, tâm nó có bao giờ phơi được chưa, tất nhiên cho luôn đi vào đi, rồi nó ra bộ đấy, là phơi thì duy trì chứ, mà biểu tượng thì bảo, ai mà phơi được mà để bảo đấy, thì có bao giờ phơi lúc mua dòng phơi Nia do Gunaboli, or Napoe Guenida Shibare. Through Nia Lunia Shibare. She did not maneuver new pillow body, or generally they don't do them all. Totally, who Natao Sashiguni don't body, Kabai Gumimba, a general body, Ma Mena Dama Gunabo, Buene, through Obiwade, be a chimimare. Judy, a deep beginning at Mobile, you dear ship body. Totally, a dear goon, the cow, the Mutan of here, you know, the Kanga Shibare. Todo, when we dinner, you know, the Paga Yoga Babi, Mamba da Puele Babioli, who chonging doggy body. Buddha the map right upon the year, and me beyond look at the other wind I move Shigabo. Tudo aichima, wambi ya, kuna tasakan thala de lu, mihabi tu jama, wambi osu muriado, amir dong chini yauni bade, yauni do da, dangai agakah de buguria pura do da, wambi dini ya adong cha kane ya la kade. ပြောကြပါတယ်အသုံးချခံရတယ်ပဲတဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ပြည်ထောင်စုဝန်ကြီးဌာနအနေနဲ့တော့ဟိုအနည်းကစောင့်ကြည့်နေပါတယ်ခုထိစုံတရားဝေဖန်ထောက်ပြမှုကျွန်တော်မလုပ်ပါဘူးဘာလို့အတင်းကြီးကိုယ်တိုင်ကလွတ်လပ်တဲ့ NGO အဖွဲ့ဖြစ်လို့ဖြစ်ပါတယ်ကျွန်တော်တို့ဘာမှကျွန်တော်ဒါမှားတယ်မှန်တယ်ကောင်းလို့ဆိုမဝေဖန်မဟုတ်မပြောလို့ပါဘူးတိုးတော်လည်းပဲဟုတ်လားဝင်ပြီးအတင်းကြီးဖွဲ့စည်းခဲ့တဲ့အမျိုးဘာသာသာနာရည်မှန်းချက်များကတွေးဖီပြီးတော့မှနိုင်ငံရေးကျိုးများလုံငါတခြားအလုံငါနော်သူတို့ဥတီချက်ပြောင်းသွားမယ်ဆိုရင်တော့ဖြင့်သူလည်းခုနပြောခဲ့တဲ့နော်အဖွဲ့ကြီးလိုပဲမကြခင်ချုပ်ငင်းတော်မှာဖြစ်တယ်ပြောလို့ပါတယ်